မင်္ဂလာပါခင်ဗျာမော့အစီအစဉ်လေးကနေပြန်လဲကျူစွလိုက်ပါတယ်ဒီညတင်ဆက်ပေးမယ့်ပရဒါကဇလံကတော့စာရည်သူအက္ခဇော်ရဲ့တေမင်းကိုမြင်ဘူးသူဆိုတဲ့ပရဒါကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ကျမနာမည်ကဆွေဆွေပါကျမတက45ကျော်ပြီအခုပြောပြမယ့်ဖြစ်ကကျမဘွားမှာ3ချိန်3ခါတော့ကြုံခဲ့မှုတဲ့ဖြစ်ပျက်တစ်ခုလည်းဖြစ်ပါတယ်ကျမနေရာမှာရှင်တို့သာဆိုရင်တော့ဘလို့နေကြမလဲမသိပေမဲ့ကျမကတော့တေမင်းကို3ချိန်လောက်မြင်ဘူးတယ်ပထမတစ်ခါကကျမတို့ခန့်ငယ်တုန်းကပဲခုနှစ်တော့အသေးချာမမှတ်မိတော့ဘူးကျမတို့နေရာကမြို့ချောင်းဆိုတဲ့ရွာလေးမှာနေတာဘကိုးတိုင်းကြောက်တကားမြို့နယ်တွေကအခုတော့ရန်ကုန်မန္လေးအမြန်လမ်းကြီးဖြတ်ပေါက်ပြီးဖောက်ထားတဲ့ရွာလေးရွာလေးကစီကားသွားပြီကျမတို့ငယ်တုန်းကတော့ကျမတို့ရွာလေးကတိတ်ပြီးတော့ခေါင်းနေအဲတုန်းကရဲနယ်ဆဲကြီးတော့မဆောက်ရသေးဘူးလေဝေးလည်ခေါင်းသေးတဲ့တောင်ကြီးရွာလေးတရွာပေါ်ရှင်အဲဒီကမိုးကလည်းတစ်ဖက်ဖက်ရွာနေတယ်ကျမတို့ရွာနောက်ဖက်မှာလေကွင်းတွေမြက်ခင်းကြီးတွေရှိတယ်အဲဒီကနေဆက်သွားရင်တော့အကူယူမတောင်ပေါ်ကိုတက်လို့ရတယ်စိမ့်ညွနေတဲ့ယူမတောင်နှင်းကြီးကိုလည်းလှမ်းပြီးတော့မြင်နေရတာကျမတို့အဖိုးတွေအဖေတွေကနွားတွေမိုးကြတယ်အဲ့ဒါနဲ့ကျမတို့တွေလည်းအလိုလိုနဲ့နွားချောင်းသားတွေဖြစ်ကုန်တယ်။အဲ့ဒီကကျမရဲ့ကျမအမတီတာရဲ့နောက်ပြီးတော့ကျမတင်ငယ်ချင်းနှစ်ယောက်ရဲ့ရွာပြင်မှာနွားထွက်ကြောင်းရင်းနဲ့မိုးတဖွဲ့ဖွဲ့လေးအောက်မှာစော်ကစားနေတာ။ဒီလောက်မိုးဖွဲ့လေးကတော့ကျမတို့လိုကြီးလက်နေတဲ့ကလေးတွေအတွက်မမှုဘူးလေ။ပြောမှသာပြောရတာ။ကျမတို့ငယ်ငယ်တုန်းကတော့ကျမရဲ့ကတန်တော်မီပဲ။မိုးရည်တွေကိုပြေစောကြတယ်တော်ရုံမိုးပွဲလောက်ဆိုထီးတွေပါနေတော့မှစောင်းတာမဟုတ်ဘူးပြီးရင်ချောင်းထဲမှာလည်းရေဆင်းကူးကြသေးတယ်ဒါပေမဲ့တောင်းတိုင်ရုံကတော့ဖျားခဲနာခဲ့တယ်အခုခေတ်ကလေးတွေကတော့မိုးလေးနဲ့နဲ့မိလိုက်တာနဲ့ဖျားနာသွားကြတာစကားကိုဆက်ပြောရရင်တော့ဘဲကိုရောက်သွားမှန်းတော့မသိတော့ဘူးကျမတို့ဇလန်းကိုပြန်ဆက်မယ်ဒီလိုနဲ့စောကစားနေရင်လည်းမိုးတွေကအုံမဲပြီးတက်လာတယ်နွားတွေကတော့မြက်ခင်းနေတယ်မှာမြက်တွေစားနေကြတာကျမတို့ကတပင်အုပ်ကြီးတပင်အောင်မှာထွေခင်းတိုင်းဆုံနေကြတော့ဒီချိန်မှာတော်တဲ့ကနေလူကြီးတူထွက်လာပြီးတော့ရွာကိုလမ်းလျှောက်လာတာတွေ့လိုက်ရတယ်။ကျမတို့လည်းစက်ကစားနေနေမကြဘူး။ကျမတို့နားကိုရောက်လာတယ်။ရွာထဲကိုဝင်တဲ့လမ်းကိုလမ်းပြီးတော့ကြည့်တယ်။ကျမလည်းအဲ့လူကြီးကိုထူးဆန်းတာနဲ့စိုက်ကြည့်တော့အဝတ်အစားကအနံ့ရောင်ပိတ်စာကြီးကိုခြုံထားတယ်။ကျမကအစားကအစိုးကြီးခြုံထားရလို့ထင်တာ။ခေါင်းပေါ်မှာလည်းအနေအောင်ကောင်းမောင်းကြီးကိုပေါင်းထားတယ်သူ့ရဲ့မျက်နှာကြာကတော့မျက်တွင်းတွေကနှက်နေပြီးနှက်ခေါင်းကတူတူအပေါ်ကိုလန်နေသေးတာနှက်ခမ်းတွေကခြောက်ပြီးတော့အကွက်နေတယ်ဆောင်းထဲမှာဖြစ်တဲ့နှက်ခမ်းကွဲတဲ့ပုံစံမျိုးသူကဟိုဒီကြီးနဲ့ကျမကိုလှမ်းခေါ်တယ်အဲ့ဒီချိန်ကကျမကကြောက်ရကောင်းမှန်းတော့မသိဘူးလေအသက်က10နှစ်ဆုံးဆုံးပဲရှိသေးတာကျမလည်းစောတဲ့နေရာကနေအဲ့ဒီလူကြီးစီကိုပြေးသွားတယ်ကျမနားကိုရောက်တော့ဟဲ့ကောင်မလေးဒီရွာမှာဥဖိုးကုန်းဆိုရယ်လူရှိလားကျမလည်းကောင်းချင်းပြလိုက်တယ်ရှိတယ်ရွာလန်းတိုင်းတက်တက်ဝင်သွားရင်အိမ်ရှိမှာတမာပင်ကြီးနှစ်ပင်ခွာပြီးပေါက်နေတဲ့အိမ်ကဥလီဖိုးကုန်းတို့အိမ်ပဲအဲ့လူကြီးကကျမကိုပြုံးပြတယ်သူ့အပြုံးကတမျိုးကြီးပုံမှန်ဆိုပြုံးပြတယ်ဆိုနှစ်သက်ဆရာကောင်းရမှာအခုသူ့အပြုံးကိုကြည့်ပြီးတော့ကျမကြိုးရဲကနေစိတ်ပြီးတော့ချမ်းလာတယ်ဟဲ့ငယ်မဘာသွားလုံးနေရလဲအခုနင်းလဲရောက်ပြီအမတိတာလှမ်းခေါ်တော့မှကျမလဲကစားဝိုင်းနာကိုပြေးလာတယ်အမခုနကလူကြီးကတော်တော်ကိုကြောက်ဖို့ကောင်းတာပဲနော်ကျမစကားကြောက်အမတိတာအံ့ဩသွားပုံရတယ်ဟဲ့ဘယ်ကလူကြီးလဲငါတော့ဘသူ့ကိုမှမတွေ့ဘူးနော်ခုနကလေရွာထဲကဦးလေးဖိုးကုန်းတို့အိမ်ကိုမေးပြီးတော့ဝင်သွားတာအမရောကျန်ကစားနေတဲ့တင်ငကျင်းတစ်ယောက်ပါကျမသူစနေဝမ်းကြီးတယ်မဟုတ်ပါဘူးဆွေဆွေရဲ့ငါတို့ဘသူ့ကိုမှမတွေ့လိုက်ဘူးကျမတို့အကုန်လုံးရွာဝင်လန်းကိုပြေးကြည့်ကြတယ်ရွာဝင်လန်းကဖြောင်ပြိုးနေပြီမဲ့လမ်းလျှောက်နေတဲ့သူအယောက်မှမတွေ့ရဘူးကျမလည်းအရန်ကိုထူးဆန်းနေတာနောက်တော့ကျမတို့တွေဆက်ပြီးစောကြတယ်မကြခင်မှာအဲ့ဒီလူကြီးနဲ့ဦးလေးဖုကောရွာပြင်ကိုထွက်လာတယ်ကျမလည်းဝမ်းသာအားရနဲ့အမကြီးတို့ကိုလက်တို့ပြီးလက်ညှိုးထိုးပြရတယ်။ဒါပေမဲ့ကျမလက်ညှိုးထိုးတော့အဲ့ဒီလူကြီးရောဦးလေးဖုကောမှာ
ပြောက်ချင်မလားပြောက်သွားတယ်ဘာတော့ငယ်မရဲ့ကျမဘာမှပြန်မပြောနိုင်ဘူးကျမစိတ်တွေချက်ချခဲ့တယ်ဦးလေးဖိုးကုန်းကိုကျမတေချာတည်တယ်သူကကျမတို့နဲ့ဆွေမျိုးမကင်းဘူးလေရိုးမတယ်မှာအလုပ်သွားလို့ရင်လည်းငှက်ဖျားမိလာလို့ငှက်ဖျားတက်ချိန်ဆိုရင်ဆောင်းချုံပြီးတော့နေရတာအခုလေသူတို့နှစ်ယောက်ကိုတစ်ချက်ရိတ်ခနဲ့တွေ့ရပြီးတော့ပျောက်သွားတာဆိုတော့တခုဆိုတာကျမသိလိုက်ရပြီကျမလည်းဖေးကိုလက်ထက်ကပြစ်ချပြီးတော့အိမ်ကိုတချိုးလေးပဲပြန်လှည့်ပြေးခဲ့တယ်အမကြီးတို့ကနောက်ကခောက်ပြီးမဲကျမလှည့်မကြည့်တော့ဘူးအိမ်ကိုရောက်တော့အိမ်ရှိမှထိုင်နှီးဖြာတဲ့အဖေစီကိုပြေးလို့အဖေကိုပြေးဖက်လိုက်တယ်ဟာဒီကလေးမလေးဘာဖြစ်ရပြန်လာလဲတကောလုံးကလည်းရေတွေစုံနေပါလားကျမအရန်ကြောက်နေတာအဲ့လူကြီးကတရေလို့ကျမထင်တယ်မိုးရီဆိုလို့မဟုတ်ပဲကျမတကောလုံးတုံရင်းနေတာသိမကြခင်မှာပဲရွာတွေကလူတွေစူးယုံစူးယုံဖြစ်နေကြတယ်မိုးတွေကလည်းတဲလာပြီးမိုးချိန်တန်တွေကလည်းစူညံလာတယ်အမျိုးတယောက်ကအိမ်ထဲကိုပြေးဝင်လာတယ်မြင့်ဆွေမြင့်ဆွေဥဖိုးကွန်ဆုံးသွားပြီလေဟာဘာကြီးဖြစ်သူလာပြောတော့အဖေကအံ့ဩနေတည်တယ်ဟာဘလို့ဖြစ်ရတာလဲဗျာမနေ့ကထီတောင်ကျုံနဲ့စကားပြောနေသေးတာအေးကွာငှက်ဖျားဖို့ခေါင်းထဲဝင်နေဆိုတော့ဒီလိုပဲထင်တာပဲအဖေတို့ကစကားဆက်ပြောနေကြတယ်ကျမကတော့ဘာကုန်းမှတတိမထားနိုင်ဘူးဒါဆိုခုနကတွေးခဲ့တဲ့လူကြီးကမမီးတို့ပြောနေတဲ့တိမ်မင်းကြီးများဖြစ်နေမလားဒါဆိုဦးလေးဖိုးကွန်းရဲ့တက်ကိုလာတော့သွားတာလားကျမတွေးနေတဲ့ကောလုံးပူကြလာတယ်အဲ့ဒီညမှာပဲကျမဖျားတယ်ကျမအိမ်မက်ထင်မှာအဲ့ဒီလူကြီးရဲ့ကြောက်စရာပြုံးကိုပြန်ပြီးတော့မြင်အောင်မိတယ်ညီတို့တို့လေမိုးရဲ့ရေထဲမှာမစော့ပါနဲ့လို့အတန်တန်မှားထားနေအဖွားကကျမဘေးမှာထိုင်ပြီးတော့ကျမကိုဆူတယ်။အဲဒါကတော့ကျမပထမဦးဆုံးစုံတွေ့မှုလေးပါ။ဒုတိယတစ်ခါဖြစ်တာကတော့ကျမအိမ်အောင်ကြခါစားကကျမမျိုးသားကအစိုးရဝန်ထမ်း။ဒါနဲ့သူတာဝန်ကြတဲ့ပြည်မျိုးမှာကျမလိုက်နေတယ်။ညကစားဆိုတော့သားသမီးလည်းမရှိအဆင်ပြေတယ်။အစိုးရနိုင်ငံကတန်းရလေးစောက်ထားပြီးတော့အခန်း၈ခန်းလောက်ရှိတယ်။အဲ့တန်းရလေးက၄၅ခုဝင်ထဲမှာစောက်ထားတာ။တန်းရလေးရရှိမှာတော့အုတ်ကံနဲ့ရေတုံးခင်းရှိတယ်။ကျမတို့ရေတုံးခြင်းနဲ့ဆိုရင်အဲ့ဒီအုတ်ကံမှာပဲရေတုံးရတာ။အဲ့ဒီတော့ကတော့ຫນွေရတကြီးပြည်မျိုးကမြန်မာပြည်လေပိုင်းမှာရှိတာဆိုတော့ຢာသေးဦးတို့ကတော်တော်ကိုပူတယ်။ຫນွေဆိုတော့ကျမတို့တွေညနေမှရေချိုးပြီးအိတ်ကြတာ။အဲ့ညက9နာရီလောက်ရှိပြီ။ကျမနဲ့ကျမအမျိုးသားနဲ့အုတ်ကံမှာရေထွက်ချိုးဒီချိန်မှာဆိုရင်လူလည်းရှင်းသွားပြီ။ကျမကအရင်ရေချိုးပြီးတော့ယောက်ျားချွတ်ထားတဲ့အဝတ်တွေကိုတခါတည်းလျှော်တယ်။ဒီချိန်မှာကျမတို့အစိုးရဝင်ရဲ့ဝင်ပေါက်ကနေလူကြီးတယောက်ငိုင်းဆိုင်ဆိုင်နဲ့လမ်းလျှောက်လာတာမြင်ရတယ်။အဲ့ဒီကကတော့တင်မောသားမီးသီးလို့ခေါ်တဲ့60ဝက်မီးလုံးကြီးကိုဝင်တကားအဝင်နဲ့တန်းရထိတ်တယ်မှာထုံထားတာမို့လို့အလင်းရောင်ကောင်းကောင်းရတယ်။ကျမလည်းအဲ့လူကြီးကိုကြည့်ပြီးတွေ့ပြတ်သွားတယ်။ဘာဖြစ်လို့လဲဆိုတော့ကျမငငယ်ကတွေ့ခဲ့ရတဲ့လူကြီးဖြစ်နေလို့ပဲ။အဲ့လူကြီးကဝင်လာပြီဆိုတော့ကျမကိုလှမ်းကြည့်တယ်။ကျမလည်းကြောက်လိုက်တာပြောမနေပါနဲ့။အဲ့လူကြီးရဲ့မျက်တွင်းနဲ့မျက်လုံးကြီးတွေကိုကျမအယံကြောက်တယ်။နောက်ပြီးတော့အဲ့လူကြီးကကျမကိုပြုံးပြတယ်။မလာနဲ့မလာနဲ့ထွက်သွား။ကျမအော်လိုက်တော့မလန်မကန်းမှရေချုံးနေတဲ့ကျမမျိုးသားလှမ်းသွားတယ်။ဆိုရင်ဘာဖြစ်တာလဲ။ဘာတွေ့လဲလို့လဲ။ဟုတ်ဟုတ်မလေးဝတ်စုံနေတဲ့လူကြီးတယောက်ကျမလက်ညှိုးထိုးတဲ့နေရာကိုအမျိုးသားကတိတ်ချကြည့်တယ်ဘာမှမရှိပါဘူးကွာကျမလည်းကြောက်ကြောက်နဲ့အမျိုးသားကိုဆွတ်ဖတ်တယ်သူ့ရင်ဘက်ထဲမှာပုံနေလိုက်ပြီးညာညာကနေမဝဲမရဲကြည့်တော့အဲ့ဒီလူကြီးမရှိတော့ဘူးကျမအယံကြောက်ပြီးတော့တုံရင်နေတယ်နောက်တော့အိမ်ခန်းထဲကိုအမျိုးသားနဲ့တူတူပြန်ဝင်လာတယ်ကျမအဲ့ဒီညာကအိမ်မပြောဘူးဒီလူကြီးလာတာတခုခုပဲလို့စိတ်ထဲမှာတွေးနေမိတယ်ဒါပေမဲ့အဲ့ဒီအချိန်ဒီလိုင်းကနေမှဘာသေးပြောက်တဲ့ရင်မှမကြဘူးဒါပေမဲ့မနက်3နာရီလောက်မှာတော့အိုတန်နေရောငိုတန်နေရောကြာလို့ကျမလမ်းလို့သွားတယ်အမျိုးသားကအိမ်ရှိကိုရောက်နေရမလို့အိမ်ရှိကိုထွက်လာတော့လိုင်းကနေကလူတွေစုယုံစုယုံဖြစ်နေပြီဆွေကြီးကိုလှမောင်ကြီးဆုံးသွားလို့တဲ့ဒီစကားကိုကြားလိုက်တော့ကျမစိတ်ထဲမှာအယံကိုထိုင်ခံသွားတယ်ဘယ်လိုဆုံးတာလဲညာကအိမ်ရောက်ဝင်တော့အကောင်းငယ်တဲ့အခုသူမမကတရေနို့ရေထားတောင်းရင်ခေါ်ကြည့်တော့နှုတ်မရတော့ဘဲနဲ့အသက်လည်းမရှိတော့ဘူးတဲ့ဆရာဝန်ကိုသွားပင့်ထားတယ်သူရောက်လာရင်တော့ဘာကြောင့်တေးရတာလဲဆိုတော့သိရမှာ
ယောက်ျားပြောတဲ့စကားတွေကိုကျမနားအဝင်တော့ဒါနဲ့ဆိုရင်ကျမဘဝမှာနှစ်ကြိမ်နဲ့တိုင်းရှိခဲ့ပြီဒီလူကြီးနဲ့တွေ့တဲ့ခါတိုင်းလူတရားမဟုတ်တယောက်တေဆုံးနေရမလို့ကျမတုံ့လုံးမိနေတာဆန္ဒလားရှင်အဲ့နောက်ဘက်မှာတော့ကျမဖះတရားပို့ပြီးလုပ်ဖြစ်လာတယ်ဒါပေမဲ့ဒီလူကြီးရဲ့ကြောက်စရာပြုံးကိုတော့ကျမအမြဲတမ်းအမှတ်ရနေမှာပါနောက်ဆုံးတစ်ခါကတော့တိတ်မကြတဲ့ခင်တစ်နှစ်လောက်ပါဖြစ်သွားတာကျမလည်းตาနှစ်ယောက်အမေဖြစ်နေပြီตาကြီးကောင်တော့ဆက်ရှင်နဲ့ตาငယ်တက်ကဆက်ချောင်းနဲ့ကျမတို့လည်းရန်ကုန်ကိုပြောင်းနေကြပြီးတော့ဖလိုက်မှာတိုက်ခန်းဝင်နေတယ်ကျမတို့တိုက်က6လရှိပြီးကျမတို့ကလေးလွှာမှနေတာအမေပြင်သွားမယ်ဆိုရင်မတ်စတာအောင်တော်လို့လမ်းပြောတယ်ပြီးတော့ဖေ့ရှိတ်လည်းအုပ်သွားစပင်ကိုလည်းအုပ်သွားလက်အိတ်ကိုလည်းတေချာတက်အောင်တားငယ်ကတေချာတရီပေးတယ်သူ့မိကိုစိတ်ပူတာကိုအဲ့ချိန်တုန်းကလည်းကိုပြည့်ဒုတိယလိုင်းပြီးတတိယလိုင်းစပြနေတဲ့ချိန်ဈေးကလည်းမဝယ်မဖြစ်မလို့ကျမလည်းဆွေးချင်းလေးဆွဲလို့တိုက်ခန်းလေးကနေထွက်လာတယ်။ပုံမှန်ဆိုရင်ตาကြီးပြပြตาငယ်ပြပြဈေးကိုအတူလိုက်လေးရှိပေမဲ့အခုတော့ကျမတို့တို့ကိုမခေါ်ပဲနဲ့တယောက်တည်းဆင်းလာတာ။တိုက်ခန်းလေးကကျင်းကျင်းလေးတိုင်းဆင်းလာရင်လည်းဒုတိယတိုက်လောက်ရောက်တော့အောက်ကလူကြီးတယောက်တက်လာတယ်။ဘယ်သူဖြစ်ရမှာလဲ။ကျမတစ်ချိန်ကတွေ့ခဲ့တဲ့လူကြီးနှစ်တွေပြောင်းလာသွားပြီးတော့ကျမတောင်အသက်တွေကြီးသွားတယ်။ဒါပေမဲ့အဲ့လူကြီးကကျမငငယ်တုန်းကတွေ့ခဲ့တဲ့ရုပ်တိုင်းပဲ။ပါမပြောင်းလဲမသွားဘူးသူကအောက်ကတက်လာပြီးလေကားကွန်လေးရောက်တော့ကျမကိုမောကြည့်တယ်ကျမကလည်းအပေါ်ကနေအစင်းဆိုတော့သူနဲ့ကျမနဲ့မျက်နှာချင်းဆိုင်ဆုံးတယ်သူမျက်နှာကြီးကအရင်ကလိုပဲအရန်ကိုကြောက်ဖို့ကောင်းနေတော့သူကကျမကိုတေချာကြည့်ပြီးတော့ပြုံးပြတယ်သူ့အပြုံးကိုမြင်တော့ကျမတစ်ခေါက်လုံးတဆက်ဆက်တောင်းတုံရင်းလာတယ်သူကလေကားပေါ်ဆက်တက်လာတာမလို့ကျမနဲ့လေကားကိုနောက်ပြန်တက်ပြီးလေကားကွန်လေးမှာနေရနဲ့တားတဲ့ပြည်အောင်လို့ကတ်နေတယ်။သူကဆက်ပြီးတက်လာပြီးတော့ကျမနားကိုရောက်လာတယ်။ကျမနားကိုသူရောက်လာတော့အုံလီဆန်စရာအနံ့ကြီးတစ်ခုကိုရလိုက်တယ်။ဘလို့အနံ့မှန်းတော့မပြောပြတတ်ဘူး။ညီဆွဆွချင်းဆွဆုံနဲ့တော်တော်ကိုစိုးတဲ့အနံ့ကြီး။နောက်တော့ကျမနားကနေဖြတ်ပြီးအပေါ်ဓာတ်ကိုဆက်တတ်သွားတယ်။ကျမဒူးတွေမခိုင်းတော့ဘူး။အကုန်လုံးလည်းတုံရင်းလာတယ်။ဒါကြောင့်ဈေးသွားဖို့စိတ်မကူတော့ပဲအပေါ်ကိုပြန်တက်လာတယ်။ကျမဒူးတွေကိုကျမထိမ့်မြတာကြောင့်မလို့လေကားလက်တန်းကိုတေချာခိုင်းလို့လေကားတွေတစ်ထည့်ချင်းကိုအတော့ကိုအားယူပြီးတက်ရတယ်။တားငယ်ကအိမ်တကားဖွင့်ပေးလိုက်တာနဲ့ကျမအိမ်ထဲကိုပြုံးဝင်နေ။ထိတ်ထိတ်ပြပြဖြစ်နေတဲ့ကျမကိုတားငယ်ကကြည့်ပြီးအံ့ဩနေတာ။အမေဘာဖြစ်လာတာလဲ။ဘာမှမဖြစ်ဘူး။ဘာမှမဖြစ်ဘူးငါသား။အမေကိုစိတ်မပူနဲ့နော်။ဒီလိုပြောပြီးကျမလည်းအိမ်ခန်းထဲဝင်လို့လဲမောင်းနေလိုက်တယ်။ဒီကောင်ကြီးနဲ့တွေ့ပြီဆိုတော့တခုတ်ခုတ်ထူတော့မယ်ဆိုတာထင်နေဘသူမှဘာမှဖြစ်ပါစေနဲ့လို့ဆုတောင်းတရဝါရီဘေးကင်းကြပါစေအဲ့လိုစိတ်ထဲမှာဆုတောင်းနေတော့ခဏကြာတော့တားငယ်ကအခန်းတကားကိုလာခောက်တယ်အမေကြီးချောက်လာကအန်တီသာဆုံးသွားပြီတဲ့ဒီတန်ကိုကြားလိုက်ရတော့ကျမရင်နဲ့အရန်ကိုတုံသွားတယ်ကျမဆုတောင်းမပြေခဲ့ဘူးဒါနဲ့ပဲအခန်းထဲကနေတားငယ်ကိုပြန်အောင်မိလိုက်တာတေချာလို့လာတာအခုပဲ Facebook ပေါ်တက်လာတာမေးသူသမီးတင်ထားတာကိုဖေးနဲ့ထင်းနေအောင်စီဂျင်ပြတ်ပြီးတော့ဆုံးသွားဝင်ရတယ်အန်တီသားဆိုတာကကျမတို့တိုက်အပေါ်ဆုံးလောက်မှနေတဲ့မိန်းမကြီးတယောက်သူတက်ကကျမထက်တော့လင်းကားနဲ့ကြီးမဲ့ပုံပေမင်းကြီးကသူ့ကိုတက်ခေါ်တာဖြစ်မှာပါကျမဖြင့်သိပြီးတော့အံ့ဩမနေတော့ဘူးအဲ့ဒီချိန်ကတော့နောက်ဆုံးတွေ့ခဲ့တဲ့ချိန်သူ့ကိုကျမဘွားမှမြင်နေရပြီးမြင်ရတဲ့ချိန်နဲ့လေမကောင်းတဲ့တည်ဆုံခြင်းတွေဖြစ်နေတာကိုကျမသတိထားမိတယ်။တင်းမင်းရှိတယ်မရှိဘူးကကျမတို့ဘာသာညင်းခုန်နေကြစေဆိုပေမဲ့ကျမကအဲ့လူကြီးကို၃ညင်း၃ခါတတိမြင်မှုတယ်။ဆရာတော်တစ်ပါးကိုလျှောက်တော့တင်းမင်းမဟုတ်ရင်တော့မရဏတည်ဆုံခြင်းအငွတ်သက်တွေကိုခံစားမိတာဖြစ်နေတယ်လို့ပြောသွားတယ်။ဒါတွေကိုကျမလိုက်တွေးဖို့အတွက်ဉာဏ်မမိသေးဘူး။ဒါပေမဲ့တေချာတာတစ်ခုကကျမအဲ့လူကြီးနဲ့တေချာဆုံးမှုပြီးသူ့ကိုတေချာမှတ်မိနေတာ။သူကလည်းကျမကိုမှတ်မိမှထင်ပါတယ်။သူပြုံးပြတဲ့အဲ့ဒီပြုံးကိုတော့ကျမအခုချိန်ထိပြန်မြင်အောင်နဲ့ကြောချနေသေးပါ။နောက်ထပ်လည်းဆက်မြင်အောင်မလားတော့အသေးချာတော့မသိဘူး။သေချာတာကတော့ကျမတစ်ချိန်တော့ဂျင်းသေးပေါ့သူနဲ့ပြန်ဆုံပြစ်မှထင်ပါတယ်။အဲ့ဒါကကျမဘွားရဲ့နောက်ဆုံးအချိန်ကိုရောက်တဲ့ခါမှာကျမကိုလောက်ခွန်မဲ့သူကသူများဖြစ်နေမလား။
ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရာလောကဇလံပြီးဆုံးပါပြီနာတော်ရာစင်တို့ချက်ပြည့်တဲ့ကြည်လေဆဲကျင်နာခြင်းကိုကျမ်းမာခြင်းနဲ့ပြည့်စုံတော်မူကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာ